ကျွန်တော်တို့ audience ဆဲမှာဖုန်းတစ်လုံးဝယ်ရောက်မယ်ဆိုလို့ရှိရင် performance share mic တဲ့ဖုန်းတွေကိုကြိုက်တဲ့သူတမျိုးရှိတယ်။အဲသူတို့တွေကကြတော့ဖုန်းကြီးကထူလူပြစ်ကြီးဖြစ်နေလေကိစ္စမရှိဘူး။ရုပ်လှလာမလှလာလဲစိတ်မဝင်စားဘူး။လှလာမဲ့ရင်ညစာခတ်မယ်ဆိုတဲ့အတွေ့အမျိုးလည်းရှိသလိုလှလာဖို့မကြိုက်တဲ့ audience တွေရှိတယ်။ဆိုတော့ကျွန်တော်ဒီနေ့ showcase လုပ်မယ့် video ကဒုတိယလူအုပ်အတွက်ပိုအဆင်ပြေလိမ့်မယ်။လာလာလေးကိုမှကြိုက်တဲ့သူပေါ့နော်ဆိုတော့အဲ့လိုဖုန်းပပလေးတွေအဲ lifestyle နဲ့ fashion ဖုန်းပုံစံမျိုးသုံးကျင်တဲ့သူတွေအတွက်ကိုဒီ vivo ရဲ့ v29e ကဘယ်လိုနေမလဲကင်မရာဘိုင်းပါညာရောဘယ်လိုရှင်နေရှိလဲအားလေးတွေပြောပြမယ် okay TBH Labs နဲ့ကြိုးစားပါတယ်အဲ vivo ရဲ့ v series ဖုန်းတွေက lifestyle နဲ့ fashion အသားပြေးဖုန်းတွေထဲမှာနာမည်တစ်ခုရပြီးသားဖုန်းဒီနေ့ showcase လုပ်မှာကဒီ vivo ရဲ့ v29 5g ရဲ့budget version ပြောမယ်ဆိုလို့ရှိရင်သူ့ရဲ့ညီပေါ့နော်v29e ဆိုတဲ့ကောင် v29e 5g ပေါ့ v29 5g တုန်းကကျွန်တော်တို့သဘောကျတယ်ဆိုတော့ဒီကောင်မှရောဘာအားသာချက်ဘာအားနည်းချက်လေးတွေရှိမလဲဘာတွေပြောင်းလဲသွားမလဲပြီးတော့မနှစ်ကတော့က v27e နဲ့ရှင်းနိုင်ရောဘာတွေကွာမလဲအဲ့ဒါကိုချက်ကြည့်မယ်အဲနောက်ကျောဘက် design မှာကဒီကောင်က v29 နဲ့အတူတူပဲသူက ring light ထည့်ပေးထားတဲ့နေရာအထိကိုပါတော်တော်လေးဆင်တယ်အကင်မရာတစ်လုံးညော့သွားတာတော့ကွာမယ်ပေါ့နော်ဆိုတော့ v29 series lineup အတူတူပဲဆိုတာတော့သိသားသေးတယ်မတူတာက V29 ကအရှိတ် display ရောအနောက်ဘက်ဒီ cover ကိုရော cuff လုပ်ထားတယ်။အဲဒါမဲ့ V29e မှာကျတော့ flat ဖြစ်သွားတယ်။ frame တွေကအစအနေနဲ့၄တောင်းဆန်းဆန်း flat frame ပဲကိုတုံးထားတယ်။ flat frame ဆိုတော့ဒီတိုင်းကင်မယ်ဆိုလို့ရှိရင် V29 လောက်တော့လက်ထဲမှာ comfortable မဖြစ်ဘူး။ဒါပေမဲ့ cover တက်ပြီးကင်တော့လည်းမကွာဘူးပေါ့နော်။အမှန်ဖုန်းကလည်း 7.7mm ပဲထူတယ်။ဆိုတော့ cover တက်ထားရင်တောင်မှအရန်ထူတယ်လို့မခံစားရဘူး။အဲ bling bling နေလည်းတိတ်မပါဘူး။တော်တော်လေး setup ဖြစ်ပြီးတော့ရိုးရိုးရှင်းရှင်း design နဲ့လာ။သူကလူကြီးပဲဖြစ်ဖြစ်လူငယ်ပဲဖြစ်ဖြစ်နှစ်ခုစလုံးအတွက်အဆင်ပြေမဲ့ပုံစံမျိုးပေါ့နော်။အထူးသဖြင့်သူ့ရဲ့အရောင်တွေကတော်တော်လေးမိုက်တယ်။ကျွန်တော်ကတော့ဒီ forest black ကိုသဘောကျတယ်။သူကအနှံ့ရောင်လည်းမဟုတ်အဆင်းရောင်လည်းမကြ။ဒီဂျားတွေကရေညှိရောင် design လေးပေါ့နော်။ design မှာသူကဘာမှရှွတ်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 မပါတဲ့အပြင်ကိုနည်းနည်းအမှုံပုံစံမျိုးလောက်လေးအလင်းပြန်လာလွယ်လို့ရှိရင် reflect လည်းတိတ်မဖြစ်အောင်လုပ်ထားတယ်။အငြိမ်ပေါ့နော် rose gold မှာကျတော့အခုပြထားသလိုမျိုးအလင်းနှံပုံစံ pattern နည်းနည်းလေးပါမယ် main ကလေးတွေနဲ့လူငယ်တွေနဲ့သဘောကျမဲ့အကြောင်းလို့ပြောလို့ရတယ်ဒီကောင်ကတုံးထားတဲ့ material ကလည်းဒီကောင်က glass ဆိုတော့ plastic ဖုန်းတွေထက်စားလို့ရှိရင်ကိုင်းရတာပို့ပြီးတော့ premium ဆန်တယ်190 gram ဆိုတော့အရင်ကြီးပေါ့တဲ့ဖုန်းတစ်လုံးတော့မဟုတ်ဘူးဆိုပေမဲ့ပေါ့တယ်လို့တော့ခေါ်လို့ရသေးတဲ့အနေထားတစ်ခုမှရှိတယ် in display fingerprint scanner ပါတာကလည်းဒီ side fingerprint scanner တွေထက်စားလို့ရှိရင်ပို့ထားကြတယ်အရှိတ် display ကV29 လိုမျိုး curve display မဟုတ်တော့ဘူး flat ဖြစ်သွားတယ် 6.67 inches 1080p AMOLED panel သူက 120Hz refresh rate လည်းရမယ်800 nits peak brightness ရတာလည်း mirror phone တစ်လုံးအနေနဲ့မှာကောင်းတယ်လို့ပြောရမယ်ပေါ့နော်အပေါ်နဲ့ base bezel တွေကတော်တော်လေးပါတယ်အောက်က bezel ကလည်းအရင်ပါတော့မဟုတ်ပြီမြင်ပါတဲ့ထဲမှာတော့ပါတယ် panel quality ကအများကြီးပြောစရာမရှိဘူး V27e တုန်းက panel quality နဲ့အတူတူလောက်ပဲ color coverage မှာလည်း DCI-P3 ကို 100% အထိရတယ်ဆိုတော့ color contrast viewing angle တွေမှာအဆင်ပြေတယ် outdoor ကောင်းကောင်းသုံးလို့ရလောက်အောင်လည်းလင်းတယ် game ဆိုတာပဲဖြစ်ဖြစ်ရုပ်ရှင်ကြည့်တာပဲဖြစ်ဖြစ်ဒီ display နဲ့ကအဆင်မပြေစရာမရှိဘူး speaker ကတော့ထုံးစံတိုင်းပဲ mono speaker ပဲဆိုတော့ performance အတွက်ကဒီကောင်က Snapdragon 695 SoC ကိုသုံးထားတာ G99 သုံးထားတဲ့ V27e တုန်းကထက်စားလို့ရှိရင်တော့ပုံမိုက်လာတယ်ပေါ့နော်တာမန်ပိုင်းမှာကလည်းG99 ထပ်ပုံကောင်းပြီးတော့ပိုလည်း efficient ဖြစ်တယ် normal usage တွေမှာဒီကောင်က 120Hz ကိုကောင်းကောင်း handle လုပ်နိုင်တယ် V29e မှာ V27e တုန်းကလိုမျိုး smooth မဖြစ်ဘူးဆိုတော့ခံစားချက်မျိုးမရှိတော့ဘူးဒါ multitasking အရင်လုပ်ရှင်တဲ့သူတွေအတွက်သူက RAM က 8GB နဲ့ storage က 256GB ရမယ်အရင် V27e တုန်းက 5G မြင်ရခဲ့ရနေပြီးတော့ဒီ V29e မှာကျတော့ Snapdragon 695ဖြစ်တဲ့အတွက်5G ရပါပြီ။ဒါပေမဲ့ဒီဖုန်းက game ဆော့ဖို့အတွက်ဦးစားပေးထားတဲ့ဖုန်းတော့မဟုတ်ဘူး။ဦးစားမပေးဘူးလို့ပဲပြောတာ။ဆော့လို့မရဘူးတော့မဟုတ်။နည်းနည်းပါးပါးဆော့ကြည့်မယ်ဆိုလို့ရှိရင်ဆော့လို့ရနိုင်တဲ့အနေအထားမှာရှိတယ်။ benchmark တွေနဲ့ဘယ် game တွေကိုဘယ် setting မှာဆော့လို့ရမလဲဆိုတာကိုကျွန်တော်တို့ဒီမှာပြပေးမယ camera main မှာကတိုးတက်လာလေလို့ပြောလို့ရတယ်လို့မတိုးတက်လာဘူးလို့လည်းပြောလို့ရတယ် main camera က V27e မှာတော့သုံးထားတဲ့ 64 megapixel f1.8 ကိုပဲပြန်သုံးထားတာဒါပေမဲ့ MTK processor မဟုတ်တော့ဘဲနဲ့ Snapdragon processor ဖြစ်တဲ့အတွက် photo processing ကနည်းနည်းပိုကောင်းလာလေလို့ခံစားရတယ်ခံစားရတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒီနေရာမှာကျွန်တော်တို့ side by side တော့ရှင်မသုံးကြည့်ရအောင်ပေါ့နော်လိုလိုက်မှာ noise reduction တွေပိုကောင်းလာတယ်
ပုံတွေကလည်းနည်းနည်းပုံပြီး natural ဆန်းလာတယ်နောက်တစ်ခုက V27e မှာတော့တိတ်အသုံးမဝင်တဲ့ depth sensor နဲ့ macro lens နဲ့အစားဒီ V29e မှာ8 megapixel ultra wide တစ်လုံးနဲ့အစားထိုးပေးလာတာလက်တွေ့မှာပိုအသုံးဝင်တယ် ultra wide lens ရဲ့ quality ကလည်းမဆိုးဘူးလို့ပြောလို့ရတယ်ပြီးတော့ဒီ V series ရဲ့ signature လို့ပြောရမယ် aura light ပေါ့နော်အဲ့ဒါကိုလည်း upgrade လုပ်ပေးထားတယ်အရင် V27e တုန်းကထက်တော်တော်သေးသေးတာပိုကြီးလာတဲ့aura light ring ရောက်မှုလို့ရရတာအများကြီးပိုလင်းတယ်ပြီးတော့ yoyo flash ကိုသုံးဖို့လိုအပ်တဲ့အချိန်မှာလည်းသုံးလို့ရနိုင်အောင်လို့သူက dual tone flash ကိုလည်းထည့်ပေးထားတော့မယ်ဆိုတော့အရန်မောင်တဲ့အချိန်တွေမှာ flash light နဲ့ရိုက်မှရမယ်ဆိုလို့ရှိရင်လည်းတော်လေးလှသေးတယ်ဒီ V29 မှာတော့လိုပဲ aura light ကဒီ light temperature ပေါ့ kelvin အဲ့ကောင်ကို auto ချိန်ပေးတဲ့ sensor ပါတယ်ကိုယ့်ဘက်ကို manual လိုချင်လည်းကိုယ့်ဘက်ကိုပြင်လို့ရတယ်သူ့ main camera OIS ပါတဲ့အတွက်သူက low light photography တွေမှာလည်းလက်လှုပ်ပြီးတော့ quality အရန်ကျသွားတာမျိုးမရှိဘူး selfie တော့ကိုသူက auto focus ရတဲ့50 megapixel camera ထည့်ထားတယ်ဒါတော့ဒီ level မှာတော်တော်ကောင်းတဲ့ selfie camera လို့ပြောလို့ရ92 degree field of view ရတဲ့အတွက်ပုံမှန်ထက်နည်းနည်းလေးပို wide တဲ့ပုံစံမျိုးထွက်တယ် group selfie တွေရိုက်မယ်ဆိုလို့ရှိရင်သူများပိုဆန့်တယ်ပေါ့ဗျာတခြားဒီ camera feature တွေနဲ့ 2x professional portrait mode တို့ vlog movie creator တို့ super moon mode တို့ super night mode တို့အဲ့ဒါတွေလည်းပါတယ်ဒါတော့ခင်ဗျားတို့ပဲကိုယ်တိုင်ကလေးကြည့်လိုက်ပါနော်အခုကတော့ကျွန်တော်တို့ဖိုတိုကွာလီတီကိုကျွန်တော်ရိုက်ထားတဲ့ test quality တွေကိုပဲတစ်ချက်ကြည့်ပြီးတော့ဆုံးဖြတ်ကြည့်ဘက်ထရီက 4800mAh ဒီကောင်ကထည့်ပေးလာတယ်ဆိုတော့ V27e တို့ V29 တို့ကထက် 200mAh လောက်ပိုများတယ်အဲ့ဒါကြောင့်မို့လို့ဒီဖုန်းကပုံမှန်ထက်နည်းနည်းလေးပိုလေးတာဖြစ်ကောင်းဖြစ်နိုင်တယ် vivo ရဲ့တခြားဒီ v series တွေနဲ့ရှင်းလိုက်မယ်ဆိုရင်ပြောပါတယ် charging speed ကို V27e တုန်းကလိုမျိုးဆက်စီ6 watt မဟုတ်တော့ဘဲနဲ့ 44 watt ဖြစ်သွားမယ်ပေါ့နော်ဘာလို့ရှင်းလိုက်လဲတော့မပြောတတ်ဘူးဘာပဲပြော 44 watt ဆိုတာကလည်း 0 to 100 ကိုတစ်နာရီတွင်းပြည့်တယ်ဆိုတော့ဒါမြန်တဲ့ထဲမှာပါသေးတယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီဖုန်းက V27e တုန်းကရှိခဲ့တဲ့လိုအပ်ချက်လေးတွေကိုပြန်ပြီးတော့ refine လုပ်ပေးထားတဲ့ပုံစံမျိုးသူက performance နဲ့ efficiency ဘိုင်းနဲ့ပိုကောင်းတယ်camera setup နဲ့ photo processing မိုင်းမှာလည်းနည်းနည်းပုံမိုက်တယ်ပြီးတော့ပိုကောင်းတဲ့ ring light လေးလည်းပါတယ် battery ပိုကြီးလာတယ် design မိုင်းမှာလည်းလူတော်များများနဲ့အဆင်ပြေအောင်လို့နည်းနည်းပုံငိမ့်တဲ့ဘက်ကိုသွားပေးထားတယ်တိတ်အားမရတာတော့ mono speaker ဖြစ်နေသေးတာရယ် 66 watt ကနေပြီးတော့ 44 watt ကို short လိုက်တာရယ်အဲ့ဒါပဲရှိမယ်ဆိုတော့ဒီဖုန်းက vivo V27e တုန်းကထက်သေးသေးတာပိုကောင်းတယ်ကိုက vivo fan တယောက်ဖြစ်မယ် v series တွေကိုလည်းကိုင်နေကြဖြစ်မယ် upgrade လုပ်ဖို့လည်းရှိမယ်အဲ့ဆိုရင်တော့စင်ကတဲ့ဖုန်းတစ်ခုပေါ့နော်ဒီဇိုင်းမိုက်မိုက်ကင်မရာဦးစားပေးဖုန်းအနေနဲ့ကင်ပြောတယ်ဈေးကတော့ဒီဗီဒီယိုလုပ်နေတဲ့အချိန်မှာမသိရသေးဘူးဆိုတော့သိရတဲ့အချိန်မှာ comment တွေမှာရေးပေးထားမယ်ဆိုတော့ခင်ဗျားတို့ရောဒီ vivo V29e ကိုဘယ်လိုမြင်လဲ V27e တုန်းကတည်းတည်းတသာပိုကောင်းလာတယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှောင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့